เปียเสียงกุรุเนี่ยยีกะตานาทาภิกขเววิหรธรรมาอนาทาโหโดมุปาเตอดิเตก็တော့อาโกเสียวิปัตตนาเตยาละไกลทาอยู่ตวาจาลาจามีไถญาอาโกยาเตยาแม่มณีไล่จาบาเนลุสุโลบาเตพระရှင်กุรุเนี่ยยีเยอติเม่งมาတော့มุเจอะยะเป็นကျေးဇူးတော်ရှင်အကမဟာပန္တိတမုဂုဆရာတော်ဘုရားကြီးကလည်းအမြဲသာဝရတက္ကတကမတို့ကိုတပွားအပန်းနဲ့မမေ့ဖို့အရေးခဏခဏသတိပေးနေတယ်မဟုတ်လားမှန်ပါပါဘုရားဤအတိတတိပေးချက်အတိုင်းပဲခေါင်းကြီးကလည်းကိုစီကိုငါမပေါ်လိုက်ကြပါနဲ့လို့ထမ်းမှန်နှိုးဆော်ပါတယ်ဘုန်းကြီးတို့ဒီကနေ့ปัจเจกรัตตาตุกโขขอยาบาเมปัจเจกรัตตาตุสระอุปริปันนาตะบาลีတော်မှာလာပါတယ်သူဒီဘေကပတ္တကကောင်းသောဧကရတ္တကတဉ္ဉ္ရှိသူကောင်းသောတဉ္ဉ္ရှိသူအခုညွှန်ပြတဲ့အတိုင်းသာနေမဲ့ထိုင်မဲ့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာကောင်းသောတဉ္ဉ္ရှိသူတဉ္ဉ္ပလုံးဒီလိုနေတဲ့ထိုင်တဲ့ကျင့်သုံးတယ်ဆိုရင်ကောင်းသောဉ္ဉ္ရှိသူအပြည့်အစုံဆိုလိုတဲ့အဓိပ္ပာယ်ကတော့အခုညွှန်ပြတဲ့ဤအတိုင်းသာကျင့်သုံးပြီးတော့နေမယ်ဆိုလိုတာတော့နေရောနေရောကောင်းသောနေဉျင်ရှိသူဒီအတိုင်းသာဘုရားကိုယ်တော်မြတ်ကြီးညွှန်ပြတဲ့အတိုင်းသာနေမယ်ဆိုရင်နေလည်းကောင်းတာပဲညလည်းကောင်းတာပဲဆိုတော့ကောင်းသောနေဉျင်ရှိသူလို့ဒီလိုအဓိပ္ပာယ်ရတာပေါ့ပဋိကာရတဆိုတဲ့အစကောင်းသောနေဉျင်ရှိသူဒီလိုရတယ်နော်ဒီဒုက္ခဘယ်လိုဖြစ်လာကြလဲလို့ဆိုတော့ဘုရားကိုယ်တော်မြတ်ကြီးတခါဟာတော့ငါတဘောဓာယုံကြောင်းဆိုတာမှသတင်းသုံးတယ်တဘောဓာမြေကန္နာမှာဆောက်ထားတာလေတဘောဓာမြေကန္နာမှာဆောက်ထားတဲ့ကြောင်းဆိုတော့တဘောဓာရာမှာကြောင်းတိုက်အဲ့ဒီမှာသတင်းသုံးတဲ့အခါမှာဒုက္ခဟောတာနော်အဲ့ဒီတဘောဓာမြေဆိုတာကရေနွေးနွေးကလေးခူခူကလေးတွေစီးတာအခုတော့ဆောင်းရဲမှာမနေ့ပိုင်းရေချိုးလို့သိကောင်းတာပေါ့။ဟိုပြင်ပမှာဘလောက်အေးနေနေအဲ့ဒီရေလေးချိုးလိုက်တယ်ဆိုရင်နည်းနည်းလေးချိုးလို့ကောင်းတာပေါ့။အဲ့ဒီဥစ္စာကဟိုအင်းတောင်ကြီးရဲ့အောက်ကဝေဘာရတောင်ကြီးရဲ့အောက်ကဖောက်ဖွက်လာတဲ့ရေလေး။ပြွင်ပြွင်နဲ့စီးနေတာသွားပြီးတော့ကိုင်းကြည့်ချိုးကြည့်မနေ့ပိုင်းသိကောင်းတာပေါ့။မျိုးတို့သာတဲ့တိတ်မကြည့်တာဘူးဆောင်းကဲခါမှာဆိုရင်တိတ်ပြီးတော့ဒါလေးကတန်ဖိုးရှိတာပေါ့မင်းလည်းစောစောချိုးနေကြတာပဲအခုလည်းချိုးနေကြတာပဲရူပတောင်းဆိုတာသတ္တိတန်ဃာယနာပထမဆုံးတန်ဃာယနာတင်တဲ့တောင်းပေါ့အဲ့ဒီတောင်းကလေးရံမှာတင်ရတာလေဟုတ်တယ်အဲ့ဒီတောင်းကြီးမှာဝိပါရတောင်းဆိုတာဝိပါရတောင်းဘုရားကိုယ်တော်မြတ်ကိုရှင်ဒေဝတ္တကကြောက်တုံးတဲ့ဘောကစိတ်ချတယ်ဆိုတာလေအဲ့ဒီတောင်ကြီးဘောကစိတ်ချတာဟိုတောင်အောက်ခြေမှာတော့မြေပြန့်ပြန့်ရှိတာပေါ့အဲ့ဒီပြန့်ပြန့်ကလေးမှာဘုရားကိုယ်တော်မြတ်ကလမ်းလျှောက်ပြီးတော့နေတာခေါက်တုံးခေါက်တာအဲ့ဒါကိုသူကဟိုတောင်ဘောကနေပြီးတော့ဆက်ပြီးတော့ကြောက်တုံးကြီးနဲ့စိတ်ချတာကံကောင်းလို့ဘုရားကိုယ်တော်ဘယ်လိုမှတတ်လို့မရပါဘူးအဲ့ဒီမှာကြောက်စွာကြီးကတောင်ကပြားကထွက်ထည့်ပြီးတော့အဲ့ဒီကြောက်တုံးကြီးခံတော့ကြောက်ချင်းဆက်ပြီးတော့ကြောက်စွာကြီးကဖရာရဲ့ခြေတန်းလာပြီးတော့ထိလို့သွေးလေးတော့ထွက်သွားတာပေါ့ဒီလောက်လောက်ပဲလုံလို့ရပါတယ်ဖရာကိုယ်တော်မြတ်တို့ကိုအဲ့ဒီတောင်ကြီးပေါ့ဒီတောင်ကြီးအောက်ကထွက်လာတဲ့ရေတွေဟာပြင်းပြင်းလေးလေးဖြစ်ပါတယ်အဲ့ဒီကနေပြီးတော့တစ်ဆင့်အောက်ကျဲပြပြီးတော့လာတော့ချောင်းကလေးသဖွယ်ပေါ့လေအဲ့ဒါမြစ်လို့သာပြောတယ်စိတ်တော့လည်းအရည်ကြီးမဟုတ်ပါဘူးအဲ့ဒီဒီချောင်းလေးတစ်ခုလုံးရေစီးနေတာနည်းနည်းလေးအဲ့ဒီချောင်းထဲမှာအရှင်သမိုက်ကြီးကိုတော်ဆိုတာကမနဲ့စောစောဆင်းပြီးတော့ရေချိုးတယ်နည်းနည်းလေးနေတာကိုမနဲ့စောစောအဲ့လိုရေဆင်းချိုးပြီးတော့နေတော့ကုန်းပေါ်တက်လာတော့နတ်သမီးတယောက်ရောက်လာပါတယ်အရှင်ဘုရားဟဲ့ဘယ်သူလဲဟဲ့ဒီတော့နတ်သမီးပဲဗျာဒီတော့မှဆောင်းတဲ့နတ်သမီးဘာဖြစ်ကြလာတာလဲဟိုအရှင်ဘုရားပဋိကာရတ္တသုဆာအရှင်ဘုရားဉာဏ်ပြီဗလားဗျာဉာဏ်ယူဘူးဗလားဟဲ့အဲကြတောင်းကြဘူးဘူးသင်္ဍသမီးကိုသင်ဘူးဗလားတပည့်တော်မှလည်းမသင်ဘူးဘူးဗျာကြားယုံမဲ့ကြဘူးတယ်အင်မတန်ကောင်းနေတဲ့ဗျာ
ปัจจิกะรัตตะทุสระอัตตังหิโตภิกขุปัจจิกะรัตตะปัจจิกะรัตตะทุตตตะปุจจิโตสะนิฏฐิโตสะอภิญญาปัจจิกะรัตตะทุหะอัจฉิโยอเจโยอิมตังก้าวมาตะเถระอัตตังหิโตอยู่สีวาติเนี่ยแหละสัจฉิมตะเถระอาทิธิมะสริยกโอตยะอัธุสาปุคคูรีเนี่ยแหละไล่ปาตะเถระอิมตังก้าวเนี่ยตึกก็ဘုရားဘုရားမပင်ရသေးဘူးဆိုရင်ကြောင်ကြံရောက်တဲ့အခါဘုရားကိုယ်တော်မြတ်ကိုလျှောက်ပါတတိတော်လည်းနာကျင်တယ်ဘုရားနတ်သမီးကဒီအဲ့လိုဆိုငါကြောင်ကြံရောက်တော့မှဘုရားလျှောက်ရအောင်မယ်ဆိုပြီးတော့နတ်သမီးကကြောင်ကြံရောက်တော့သူချစ်ပြခဲ့တဲ့နတ်သမီးနဲ့တွေ့ခဲ့တဲ့ဥစ္စာကြီးပြောခဲ့သူခဲ့တဲ့ဥစ္စာကြီးကြောင်ကြံလျှောက်ထားပြီးတော့ဘုရားကိုတောင်းပန်တယ်ရှင်ဘုရားပတ္တိကရတ္တသုတ်ကိုဟောတော်မူပါလျှောက်တယ်နော်အရှင်သမိတ်ကြီးကိုယ်တော်ကလျှောက်တော့ဒီရင်ဘုရားကိုယ်တော်မြတ်ကြီးကစဟောပါတယ်တတိတန်နာနွားသမေယနပတိပင်ခေအနာဂတံဘုရားဟောတာလေအတိတန်နာနွားသမေယနပတိပင်ခေအနာဂတံယံအတိတံပိနန္တံအပတ္တင်္စအနာဂတံဒီလိုလေသူအတိပဲကအတိတံအတိတ်ကိုအတိတံလုံးလေးပြီးတော့အတိတ်ကာလကဖြစ်ခဲ့ဖြစ်ခဲ့ကြတဲ့အရာဟူသမျှကိုနာနွားသမေယတဏှာဒိဋ္ဌိတို့ဖြင့်အစဉ်မလိုက်ရာလုံးလေးပြီးတော့ကာလကဖြစ်ခဲ့ပြက်ခဲ့တဲ့ဥစ္စာဟူသမျှမလိုက်နဲ့ဒီလိုပြောတာနော်အတိတံနာနွားသမေယနပတိကျင်ခေအနာဂတံအနာဂတံမလောက်လာသေးတဲ့အနာဂတ်ကိုလဲပဲအနာဂတ်မှာဖြစ်ကြပြကြတဲ့ကိစ္စအခုလည်းများကိုလည်းပဲနပတိပင်ဖြူကျူးတင်း၍ညှော်လင်တောင့်တမနေရဒါလို့ဆိုရင်အတိတ်ကိုလည်းပြန်ပြီးတော့ကျူးမနေနဲ့လို့ပြောတာမဟုတ်လားမလာတဲ့အနာဂတ်ကိုလည်းကျူးပြီးတော့မညှော်နဲ့ပြောတာလေအတိတ်ကိုလည်းပြန်မနေနဲ့အနာဂတ်ကိုလည်းညှော်မနေနဲ့ဒီအတိတ်ပဲဘာဖြစ်လို့လဲလို့ဆိုတော့ယံအတိတံပိနန္တံကျန်အတိတအကျဉ်အတိတ်ဒီအတိတ်ကဖြစ်ခဲ့ပြခဲ့တဲ့အရာဟုရမြသည်ပိဏံပယ်ခဲ့ပြီးပျောက်ခဲ့ပြီးကုန်ခဲ့ပြီးသတ္တမထိုကြောင့်တန်အတိတံထိုအတိတ်ကိုနာနွားသမီးရနောက်ပြန်ပြန်ပြီးတော့လိုက်မနေရအတိတ်ဆိုတာပြီးခဲ့ပြီမဟုတ်လားပြီးခဲ့ပြီလားဟာပြီးခဲ့ပြီလားအတိုင်းသာတရားသမားဆိုတာအဲ့ဒါကိုပြန်တွေ့နေရမှာမဟုတ်ဘူးတရားသမားဆိုတာဟိုဟာတွေကပြီးခဲ့ပြီပဲဒီလိုဒီတော့ကာလကဖြစ်ခဲ့တဲ့အတိတ်အကြောင်းအရာတွေပြီးခဲ့ပြီးပြီးတဲ့အတိုင်းသာကြံသေးမနေနဲ့ဒါပြောတာနော်အတိတ်ကိုကြံပြီးတော့မနေနဲ့ဒီလိုပြောတာပါလားဒီအတိတ်သဟိနန္တအပတ္တိသအနာဂတံအနာဂတံမရောက်လာသေးတဲ့အနာဂတ်ဆိုတာကလည်းပဲအနာဂတံအနာဂတ်ဆိုတာကလည်းပဲအပတ္တံမရောက်လာသေးအနာဂတ်ဆိုတာအခုချိန်ပြစ္ဆုတ်ပါမယ်ဖြစ်သေးတာအနာဂတ်လာမမလာသေးပဲနဲ့ပေါ်မမပေါ်သေးပဲနဲ့သူ့ကိုယ်ကိုလည်းကြောပြီးတော့ညှောနေရအောင်ပါလားမညှောနဲ့သတ္တမထိုးကြောင်းကြောင့်အနာဂတ်အနာဂတ်ဆိုတာကိုလည်းပဲနပတိကင်းဖြည်းညှောတွေး၍ညှောလင့်၍တောင့်တ၍စောင့်ကြား၍မနေရဟုတ်ကဲ့လားသူ့ဖရာကိုယ်တော်မြတ်ကအဲ့ဒီပဋိကာရတ္တသုတ်ရဲ့အခြေခံစာဟောနေပြီမဟုတ်လားအတိတ်ကိုပြန်ပြီးတော့မတွေ့နဲ့အနာဂတ်ကိုလည်းကြိုးပြီးတော့မညှော်နဲ့ပြောနေပြီနော်အတိတ်ကိုမပြန်နဲ့အနာဂတ်ကိုမညှော်နဲ့တရားသမားဆိုတာအဲ့ဒီလိုအင်းလူကဖြစ်ငိုတူတိုင်းပြီးတော့ငြိမ်လို့ဒီကနေကြည့်နေအောင်တော်တရားမိနေပုံပေါ်တယ်ထင်ရတာမဟုတ်လားတကယ်ဟုတ်မလဲသူကလျှောက်တွေးနေတာဟိုအင်္ဂါကိစ္စတွေဒီစီးပွားရေးကိစ္စတွေဒီဈေးတွေကဟိုလုပ်ငန်းတွေကလည်းမပြီးသေးဘူးဆိုင်ငန်းကတို့တို့တန်းကဒီမဲ့အချိန်လေးလူလာခဲ့ရတာဆိုတာတိောက်တွေ့တာပေါ့ဒီသမားကလည်းဒီဒီသမားကလည်းယုံသမားပဲဟိုဆက်ရက်ကလေးမရအရာယူလာခဲ့ရတာဆိုပြီးတော့အဲ့ဒါတိောက်တွေ့ဒီကြီးကကြီးမကျင်းနပါမလားအဲအဲ့ဒါတိကဒီအားနဲ့မှမဆိုင်မဲနဲ့ကြီးတဲ့ဖြစ်ခဲ့တဲ့ကိစ္စတွေမဟုတ်လားလုံးဝမတွေ့နဲ့ယက်သာယက်သာမှာတော့အတိတ်ကိုမပြန်နဲ့အနာဂတ်ကိုမညှော်နဲ့အနာဂတ်ကလေးလာမမလာသေးနဲ့ညှော်တယ်ဒ
အခုစေမျိုးဥတောင်ပေါလာဆိုမျိုးပေါလို့ကြောင်းနေပိတ်ရင်ဟောသားလေးတွေစဉ်ပြုတ်အောင်သမီးလေးရလည်းပဲသူလည်းဒီလားရှင်ဖို့မှာပေါ့ဒီရလေးတွေကဝတ်လို့ကောင်းတဲ့အရည်လေးတွေဆိုသူကလည်းဝတ်ရှင်တယ်ဒီတော့ဝတ်ပြင်းနဲ့တောက်သေးတာဆိုတော့အဲ့ဒီဥစ္စာတွေကအဲ့ဒီအာယုံတွေကတရားအာယုံဟုတ်ရဲ့လားသာမတရားအာယုံမဟုတ်တာမဆိုင်တာတွေကြောက်ပြီးတော့ဒီလာလဲမလာသေးဘူးလေသာဒီလျှောက်ပြီးမိလို့ရှင်တရားပေါ်မှာဉာဏ်ရောက်ပါမလားမရောက်ဘူးအဲကြောင့်တရားသမားစာမလာသေးတဲ့အနာဂတ်ကိုလည်းကြိုးပြီးတော့မညွှန်နဲ့ပြီးခဲ့ပြီကအတိတ်တွေကိုလည်းပြန်ပြီးတော့ပြန်ပြီးမညွှန်နဲ့အတိတ်ကိုမပြန်နဲ့အနာဂတ်ကိုမညွှန်နဲ့ဒီလိုနေပါနော်ဒါပြန်ဘယ်လိုလုပ်ရမလဲလို့ဆိုတော့စိတ်တုပ္ပန္နံသာယောဓမ္မံတထတထဝိပတတိသောအကျဉ်းယောဂီပုဂ္ဂိုလ်သည်ပစ္စုပန်နိသဓမ္မံပစ္စုပန်ဓမ္မကိုသာတထာတထာထုပေါ်ကိုက်ပြောက်ခိုက်ပေါ်ကိုက်ပြောက်ခိုက်၌ဝိပဿတိမြင်အောင်ကြည့်ရ၏ဟောအလေကောင်တဲ့တဲ့ပစ္စုပန်အခိုက်အတန့်မှာဖြစ်ချပြကြတဲ့ယုတ်တမဉာဏ်ဓမ္မကြီးအပေါ်ကိုသာဉာဏ်နဲ့မြင်အောင်ကြည့်ရမှာတဲ့တရားဓမ္မဆိုတာအတိတ်ကိုပြန်မြင်ရအောင်ပါလားမလာသေးတဲ့အနာဂတ်ကိုလည်းကြိုးညွှတ်ရမှာလားမညောနဲ့အဲ့ဒီပစ္စုပန်တဲ့တဲ့အခိုက်တံပေါ်ကိုက်ကြောက်ခိုက်ပေါ်ကိုက်ကြောက်ခိုက်ကလေးဒီကိုသာကြည့်ပါဒီလိုဆိုတယ်နော်အတိတ်ကိုမပြန်နဲ့အနာဂတ်ကိုမမျောနဲ့ပစ္စုပန်တဲ့တဲ့ရှိရမှာပေါ့ဒီအဲ့လိုပဲဒီခေါင်းကြီးတို့တည်းကအဲ့လိုမဟုတ်ဖိုင်းနဲ့မလာသေးတဲ့ဥစ္စာတွေကြိုးမျောစီမံကိန်းချနေရင်ကိုတရားပေါ်ရောက်ရဲ့လားကြည့်ခံတရားပေါ်ဉာဏ်မရောက်တော့ဘယ်ဖြစ်ပြနေနိုင်မလဲ။အိုးပြီးခဲ့ပြီသားမလား။ပြီးခဲ့ပြီသားကုန်းခဲ့ပြီသား။ဒီအစိတ်တွေကိုလည်းပြန်ပြီးတော့စမြုပ်ပြန်နေရင်တော့တရားအာယုံပေါ်ရောက်ရဲ့လား။မရောက်ပါဘူးဗျာ။တရားအာယုံကယခုပြစ်ပုတ်ပဆိုင်တန်ဖြစ်ကြတဲ့ဒုက္ခမနန္ဒမဘောဇာဉာဏ်တရားမှမဟုတ်လား။ဒီတော့မောကုဇုံလေးပြီးသားအတိတ်ကာလကအကြောင်းအရာတွေပေါ်မှာပြန်ပြီးတော့ပြေးနေတော့ဘယ်အရှုခံတရားပေါ်မှာဉာဏ်မရောက်တော့ဘူးနော်။ဘယ်လိုပြောလဲပတုပေါက်ကငါးပေါက်တူဒီလိုလက်ဥပမာပြပါတယ်လေထဲမှာဆိုလို့ရှိရင်ဒီရည်ရည်ကိုလောင်းထားတယ်မဟုတ်လားပြီးတော့ရည်ရည်ညာလုံးတော့အဲ့ဒီညာတဲ့ရည်ရည်ကိုလည်းဖောက်ချလိုက်တယ်လေတော့ကြတော့အင်းတောင်ကြီးတွေပဲ့ပြီးတော့ကြမှာဆိုလို့ပျက်စီးမှာဆိုလို့လူကလေးတာရည်ရည်ယူထားပြီးတော့အပေါ်ကဖောက်ချလိုက်တယ်ဆိုတော့ရည်ရည်တွေတောင်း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 နဲ့အဲ့ဒီကထွက်ကုန်တယ်လေကတုတ်ပေါက်လို့ခေါ်တယ်မဟုတ်လားဒီထဲငါးကလေးကြီးပါပါလာတတ်ပါတယ်အဲ့ဒီညာနာမှာဘိုင်းအောက်ကတောင်းပြီးတော့နေတာငါးပေါက်မလို့လေငါးကလေးကသိနေစပါပြီးတော့ဟိုအောက်ပါပါသတ်တတ်တယ်မဟုတ်လားပြင်မှာသူကကတုတ်ပေါက်ကနေပြီးတော့တောင်းပြီးတော့ဘဲအောက်ကငါးပေါက်မလို့လေဟိုကသိနေလဲရောဖတ်နေကောက်လိုက်ရမှာမဟုတ်လားဟိုအောက်ရောက်သွားပြီးတော့ငါးကိုလိုက်ကောက်လို့ရမှာဒီလေရောက်ပါပြီ။ဘုမလာသေးတဲ့ငါးကိုတော့ကောက်လို့ရမလား။အခုပြင်းနေဒီပေါ်လာနေဖတ်နေကောက်လိုက်ရမှာမဟုတ်လား။ဒီတစ်ချက်ပေါက်ကနေပြီးတော့ဒီငါးကောက်တယ်လို့တဲ့။ဒီအဲ့လိုလေးတွေဥပမာပေးရပါလေ။အခုလည်းဘုံကြီးတို့မဟုတ်တော့ထိုင်ပြီးတော့ကောညှက်သွားချာပြီးညံနေကြည့်တဲ့အခါညံ့အောင်မှဖတ်နေပေါ်လာတဲ့အဖြစ်ကလေးဖတ်နေပြတ်သွားတဲ့အပြက်ကလေးဖတ်နေပေါ်လာဖတ်နေပြတ်သွားဖတ်နေပေါ်လာဖတ်နေပြတ်သွားဒီအနေထားလေးတွေကိုညံနဲ့သိဆိုင်တာပေါ့အဲ့ဒါကလေးတွေကိုညံနဲ့သိပြီးပေးတာသိပြီးပေးတာဒီကဲအခုပစ္စုပန်ခိုက်တာမှာပေါ်ခိုက်ပြောက်ခိုက်ယုတ်တမအနန္တမအဘူးတို့ကိုညံနဲ့ကြည့်တာဟုတ်လားအဲ့ဒါလိုညံမှာတဲ့အဲ့ဒါလိုဒီပစ္စုပန်တဲ့တဲ့ကောက်နိုင်ရမယ်ဒီလိုဖြစ်ပါတယ်အစိတ်ကိုပြန်ပြီးတော့ကြည့်နေလို့တရားရနိုင်မလားမလာသေးတဲ့အနာဂတ်ကိုကြိုးညွှန်နေရင်တော့တရားရမလားမရဘူးစိတ်စုပန်တဲ့တဲ့ဟုတ်ကဲ့နော်စိတ်စုပန်ပေါ်ခိုက်တောက်ခိုက်ပေါ်ခိုက်တောက်ခိုက်ဒီဟာလေးဒီကိုညံနေကြည့်ပါလို့ဒီလိုဆိုတယ်နော်အဲ့ဒါလိုသာကြည့်ပြီးတော့နေလို့ရှင်မနေ့မှလည်းဒီတိုင်းအကြည့်နေလည်းမှလည်းဒီတိုင်းအကြည့်ညပိုင်းမှလည်းဒီတိုင်းကြည့်လို့ရှင်ဒီပုဂ္ဂိုလ်ရဲ့နေထိုင်တာကျင့်သုံးတာဟာကောင်းသောနေခြင်းကောင်းသောကျင့်ခြင်းဖြစ်တာပေါ့ကောင်းသောနေ့ကောင်းသောညမဆိုနိုင်ဘူးလားအဲ့ဒါပြောတာပဋိကာရတ္တကောင်းသောနေ့ညရှိသည်ဆိုတာပြောတာပေါ့
ဟုတ်တယ်ဒီအတိုင်းကအချိန်ကြီးဟောအတိတ်ကလည်းမပြန်ပါဘူးအနာဂတ်ကလည်းကြိုးပြီးတော့မမျှော်ပါဘူးယခုတိတ်တုန်ကလာတဲ့တဲ့အခိုက်အတန့်မှာဖြစ်ကြဖြစ်ကြတဲ့ရုပ်ဓမ္မအနန္တမတို့အပေါ်မှာတန်ညာနဲ့ကြည့်မယ်ဒီလိုလေဒီအဲ့လိုအတိတ်ကိုမပြန်နဲ့အနာဂတ်ကိုမမျှော်နဲ့တိတ်တုန်ပန်တဲ့တဲ့ဒီအပေါ်မှာကြည့်ငနာတော့မှာကြည့်ခန္ဓာကဆက်နှစ်ပါးဒီခန္ဓာပေါ်နေတဲ့ဌာနတွေဟာမျက်စိရဲ့နားရဲ့အခန်းရဲ့ကြာရဲ့ကိုယ်ရဲ့စိတ်ရဲ့ခန္ဓာပေါ်နေတဲ့ဌာနတွေမဟုတ်ပါမျက်စိနဲ့ပြတ်တာအခန်းနဲ့နားနဲ့ပြတ်တာနှာခေါင်းနဲ့ပြတ်တာကြာနဲ့ပြတ်တာခန္ဓာကိုယ်နဲ့ပြတ်တာမနောနဲ့ပြတ်တတ်တာဟုတ်တယ်မျက်စိနဲ့အဆင်းနဲ့ခြုံတာစိတ်ပေါ်အေးသာကိုယ်ပဲခန္ဓာပေါ်မှာနားနဲ့တန်နဲ့ခြုံတာစိတ်ပေါ်ခန္ဓာ၅ပါးနော်နောက်တော့ပြောပါမယ်နှာခေါင်းနဲ့နားနဲ့ခြုံတာစိတ်ပေါ်ကြာနဲ့အရာခံနဲ့ခြုံတာစိတ်ပေါ်အနာတမေတိတိယာမေသုံပါစိတ်ပေါ်အမနောနဲ့ကြံပြေးယာမေသုံပါစိတ်ပေါ်အဲ့ဒီဟာလေးဒီပေါ်တာပေါ်တာခန္ဓာ၅ပါးပေါ်ခြင်းတို့ဒီဟုတ်လားမဟုတ်လားသိကြည့်မယ်မျက်စိနဲ့အခြင်းဆိုတော့မျက်စိအကြည့်ကြရမလားနာလားယုတ်လားယုတ်အခြင်းသာသာကောနာလားယုတ်လားခန္ဓာယုတ်မရှိဆုံးရတဲ့အခါဉာဏ်စိတ်ဆိုတာလေးပေါ်တယ်မဟုတ်လားအဲ့ဒီမြင်ကြတော့ယုတ်လားနားလားတခင်နံတရားစိတ်တရားနှစ်ခုထုံမှုတော့ဟိုလိုနံတရားတစ်ခုပေါ်လာတာပေါ့ဆရာယုတ်မပြီးဆုံးတဲ့အဲ့ဟောဆရာနံတစ်ခုပေါ်တာပေါ့အဲ့ဒီယုတ်ကြောင့်ပါဖြစ်နံဖြစ်အယုတ်ရှင်မျိုးကအကြောင်းပေါ်လာတဲ့နံတရားကအကျိုးအကြောင်းကြောင့်အကျိုးဒီအဲ့ဒီဖြစ်တဲ့ဟိုအောက်ကမြတ်ကြီးနဲ့အရှင်ကရုပ်တရားပေါ်လာတဲ့စိတ်ကလေးကဟောသာကရုပ်တရားသာကနံတရားလို့ခွဲခြားရင်စိတ်ဉာဏ်ကိုခွဲခြားပြီးတော့ဉာဏ်ရတာပေါ့နာမရူပပြိစေတာဉာဏ်ဟိုအကြောင်းကြောင့်အကျိုးဖြစ်တဲ့လို့ဆိုကြတော့လေပဋိစ္စသမုပ္ပါဒ်ဟောဒီအကြောင်းတွေကြောင့်ဒီအကျိုးဖြစ်တာပဲလို့အကြောင်းတရားပေါ်မှာဉာဏ်ချင်းရင်ဒီပြေစာရှင်နဲ့အဲ့ဒီအကျံတရားကြောင့်ဟဲ့ဒီအကျိုးတရားတွေဖြစ်လာတဲ့ဒီအကျိုးတရားတွေကလည်းပုဂ္ဂိုလ်သဘာဝမျိုးရကြမင်းမာတွေမဟုတ်ဘူးဉာဏ်စိတ်ဆိုတော့ဉာဏ်ဓမ္မသာဖြစ်တာဆိုလို့ပြီးတော့ပါစိတ်ရှိခြင်းအကျံကြည့်ရင်ဒီပြေစာရှင်အကျိုးရှိတော့ဒီဟုတ်တယ်ဒီချက်အဲ့လိုပါနေတာနော်ဒါအဲ့ဒီမှာလည်းစိတ်ကြည့်ရအောင်ခန္ဓာဒီနှစ်ပါးလဲဆိုတာမြင့်တဲ့အခွင့်အရေးကတော့ဉာဏ်စိတ်ပေါ်တယ်မဟုတ်လားအဲ့ဒီဉာဏ်စိတ်ကလေးကိုခန္ဓာပွက်သာခန္ဓာဉာဏ်နဲ့ခန္ဓာဖြစ်ကြလားပြီးတော့စိတ်ဖြစ်တဲ့ဆိုရင်ဒီခန္ဓာစိတ်ဘိတ်တွေမပါသေးဘူးလားခန္ဓာစိတ်ဘိတ်တွေဒီထဲမှာဝေဒနာဆိုတဲ့သဘောပါတာပေါ့အဲ့ဒါကဘာခန္ဓာပညာလည်းမှတ်တတ်တဲ့ပညာစိတ်ဘိတ်လည်းပါတာပေါ့အဲ့ဒါကဘာခန္ဓာဝိညာဉ်ပညာမှာတပါးကျန်တဲ့စိတ်တိတ်တွေလည်းပါသေးတာပေါ့အဲ့ဒါတွေကသာခန္ဓာဟိုအခန္ဓာဖြစ်တဲ့မျက်စိအကြည့်ရဲ့အခြင်းရဲ့သူတို့တွေကသာခန္ဓာဒါပြည့်အဲ့ဒီမှာကိုခန္ဓာ၅ပါးပြည့်နေပြီဖတ်တဲ့အမိဝမ်းထဲမှာအဲ့ဒီဝိညာဉ်ဆိုတဲ့စိတ်လေးရဲ့နာမ်ရုပ်ဆိုတဲ့ဥစ္စာကလေးတွေရဲ့အမိဝမ်းထဲမှာစပေါ်တာနဲ့တူရဲ့ခန္ဓာ၅ပါးဟောဒီလိုကိုနောက်မှပြည့်သွားလာမဟုတ်ဘူးအကြတဲ့အတိုင်းခန္ဓာ၅ပါးပြည့်ပြည့်ပါလာတာပြည့်ပြည့်ဖြစ်လာတာမဟုတ်ဘူးဒီတော့နောက်မှတတိယကြီးထားလာတာမဟုတ်ဘူးဒီခန္ဓာ၅ပါးရှိတာတော့စောင့်ဆောင်ခြင်းရှိလာတော့ဒီတတိယခန္ဓာ၅ပါးကလေးကကြီးတာအင်းအပန်းမြင့်တာဆိုရိုးရိုးမျက်စိနဲ့ကြည့်လို့ပါမမြင်ဘူးနော်မျက်စိနဲ့ဆင်းတဲ့ချိန်ကစိတ်ကဉာဏ်လေးတတိယခန္ဓာကမပါပြဲနာမည်အတိုင်းနဲ့ဆုံးကြစိတ်တော့အဲ့ဒီခါကခန္ဓာတွေနဲ့ပါအဲ့ဒါပဲစိတ်ကလေးကသာခန္ဓာဉာဏ်နဲ့
ဒီနေ့ပြည့်ထွက်ပြီးတော့သာလာတဲ့ဆိုတဲ့ဘိတ်ကြီးတဲ့ဟာဝိရဏသာတဲ့ဝိရဏသာသာသံသာမန္တတဲ့ပြညာကလေးကသာသံသာကျန်တဲ့ဆိုတဲ့ဘိတ်ကြီးကသာသံသာနာမဗံဆိုတဲ့အခန္ဓာဥမရှိတာသာသံသာအဲဒီလိုလိုကျင်ပြီးသာသံသာဝိရဏသံဃာပြည့်သံဃာသင်္ခါရသံဃာဝိညာဉ်သံဃာသမဏေရဘောတတိမြင်လိုက်တာနဲ့တကယ်နဲ့မြင်ကြည့်ပေါ်တာနဲ့ခန္ဓာ၅ပါးပေါ်တာပဲအလားတူပေါ်ပြည့်စုံမြင်ကြည့်ပေါ်လိုက်တော့လည်းခန္ဓာ၅ပါးပေါ်တာစကြည့်ကြည့်ပေါ်တော့လည်းခါလည်းခန္ဓာပြည့်စုံကြည့်ပေါ်တော့ခါလည်းခန္ဓာကြံကြည့်ကြည့်ပေါ်တော့ခါတော့ခန္ဓာဘောတိုင်းဘောတိုင်းခန္ဓာ၅ပါးတော့အဲ့ဒီခန္ဓာ၅ပါးကလေးပေါ်ပြီးတော့အဲ့ဒီခန္ဓာ၅ပါးလေးကြောက်သွားတာကိုမြင်အောင်သမာဓိပြီးတောင်းပြီးတော့နောက်ကကြည့်ရမယ်တော့ဟောဒီလိုကိုအရင်ပြောနေတာကတော့အကျဉ်းသာခုံပြီးတော့ငိုတူးငိုတူးထိုင်နေတဲ့ခန္ဓာကြီးလေးအဲ့ဒါကြီးလေးကိုမြင်အောင်ပြောပြရတာလေအခုတော့ပြောလို့ရလိုက်ပြီအပြောခံလိုက်ပြီဆိုလို့ဥပရားရှိရမယ်ခန္ဓာကိုကြည့်ပြောနေပြီဒါဝိပဿနာရှိရမယ်ခန္ဓာသူဖုန်းကြီးတို့ဒီဒေရမုတ်တို့ခန္ဓာကြီးတွေကမြင်ရတယ်နော်ဒီခန္ဓာကမြင်ရတာအဲ့ဒီမြင်ရတဲ့ခန္ဓာသိရမှာလေသူဒီခန္ဓာကြီးရဆိုလို့ရှိရင်အပန်းဖြူတယ်အပန်းမဲတယ်လို့ပြောတယ်ဒီခန္ဓာလေးတွေကအပန်းဖြူတယ်အပန်းမဲတယ်ပြောရလားအဲ့ဒီခန္ဓာဒီခန္ဓာကြီးကအရက်ဖြူတယ်အရက်ဖြူတယ်လို့ပြောမြလားခုခန္ဓာလေးတွေကဖြူတယ်အရက်ဖြူတယ်လို့ပြောရလားသိက္ခာမကြီးရမှာဟုတ်ပြီလားဒီခန္ဓာဒီဘုန်းကြီးတို့ခန္ဓာကြီးကဝါတယ်ပြင်နေပြောလို့ရတယ်နော်အခုပေါ်တဲ့ခန္ဓာလေးတွေကဝါတယ်ပြင်နေပြောလို့ရရဲ့အဲ့လိုပြောလို့မရတဲ့အဲ့ဒီခန္ဓာကိုသိရမှာအာဒီခန္ဓာကြီးကနေမကောင်းတဲ့ခြားတဲ့နာတဲ့မရှိလားသိတဲ့ရှင်ဆရာဝန်ကခေါ်ပြီးတော့ကြေးကြေးရင်မပြတ်ဘူးလားအာဒီခန္ဓာလေးတွေကြတဲ့အဲ့ဒီလည်းနေမကောင်းတာပေါ့ဒီပြတ်တော့မယ်လိုက်တာနေမကောင်းတာမဟုတ်လားအဲ့ဒါနဲ့ကြာဝင်ကြခေါ်ရင်းကြည့်တဲ့ဒီရည်ကြပါဘူး။အာဒီခန္ဓာကညံ့လိုက်တာ။အဲ့အဲ့ဒီခန္ဓာကိုကြည့်ရမှာ။ဒီကြာဝင်ခေါ်ဖို့အစိတ်တောင်းမရှိဘူးနော်။အဲ့ဒီခန္ဓာကြည့်ရမှာ။ဘုန်းကြီးတို့ဒီခန္ဓာကြီးကချိန်ပြင်း၄၀၄၅ဒိဋ္ဌာ၅ရဲ့လေးပါပေါ့။ဒီခန္ဓာလေးကချိန်ပြီးအဲ့လိုလေးရတာ။အဲ့ဒီမလေးတဲ့ခန္ဓာကိုကြည့်ရမှာ။ဟာအဲ့လိုကိုဒီခန္ဓာကြီးကလုံးရတန်တန်ပေါ်မှာမနေ။အဲ့ဒီရှိတဲ့ဒီခန္ဓာလေးတွေကကြည့်ရပါအဲ့ဒီမရှိတဲ့ခန္ဓာခန္ဓာကြီးလို့ပြောတာပေါ့ဒီခန္ဓာကြီးကဒီလေးချင်းတိတ်တန့်ခံပေးရတာဒီခန္ဓာလေးတွေကဒီလေးချင်းတိတ်တန့်ခံပေးရတာမပေါ်ရဘူးဒီညာမှာပဲအချိန်မကြမ်းဘူးသူစိုက်ကြတာဟုတ်ပြီလားဒီခန္ဓာကြီးကအရက်တဲ့မတ်တန်မတ်တန်နဲ့စိုက်ကြပြင်းခီးတွေဟောက်ပါပေါ့အချိန်မကြမ်းအတိုက်တန့်ခံအောင်ဒီခန္ဓာလေးတွေကအရက်တဲ့အဲကြားတယ်လို့လည်းမဟုတ်ဘူးဒီခန္ဓာလေးတွေကသိအောင်နေတာမမမမရတယ်နဲ့အဲ့ဒီသိမဟုတ်တဲ့ခန္ဓာပါတဲ့မင်းလာအောင်ပြတာပါဆရာကြီးကအဲ့ဒီလိုဆရာကြီးကပြောလိုက်ရင်အင်္ဂတန်တိုင်းကသိမဟုတ်တဲ့ခန္ဓာကြီးသိရမှာဟုတ်တယ်မဟုတ်လားမင်းမမမမရဘာဖြစ်နေမလဲသိတာအင်းရေကြာရေမန်ရေသာရေရနာတန်းရေပြိတ္တကြံရေခန္ဓာတွေလည်းမဟုတ်လားဟုတ်တာပေါ့ဓာတ်တွေကိုသိမြင်လို့မလို့ဘာနဲ့ကမြင်နိုင်လို့ဟုတ်တယ်ဉာဏ်နဲ့ကမြင်နိုင်တဲ့ခန္ဓာတွေရဒီအဲ့ဒီခန္ဓာတွေရှိတာတော့အဲ့ဒီခန္ဓာတွေကလည်းကြာကြာမဟုတ်ဘူးဖတ်နေပေါ်လာပြီးတော့ဖတ်နေကြောက်သွားတာဖတ်နေပေါ်လာပြီးတော့ဖတ်နေအဲ့ဒီကြောက်ကြတာကြောက်ကြတာဒီလိုကိုမြင်အောင်ကြည့်ရမှာကြောက်ကြည့်တော့ကြိုက်ဘာမှမဟုတ်ဘူးပေါ်ပြီးတော့လာကြိုက်ဟုတ်တယ်နော်ပေါ်ပြီးတော့လာကြိုက်တော့မဟုတ်ကြောက်ပြီးတော့ကြားကြိုက်တဲ့မကသတ်နေမြင်အောင်ကြည့်ရမှာဒါတိစ္ဆေတံကာလမဟုတ်လားဒါတိစ္ဆေတံတဲ့တဲ့ကြည့်တာတဲ့အတိတ်ကိုကြားနေသေးလားအနာတကိုကြည့်နေသေးလားအခုပေါ်တဲ့အခုဖတ်နေကြည့်တယ်အခုကြောက်တဲ့အခုဖတ်နေကြည့်တာနောက်ကနေကြည့်တာပေါ့ပါနဲ့ကြည့်ပေါ်ပြီးကြောက်လာတာကလေးဒီကဘာတိစ္ဆာဒီနဲ့ဉာဏ်ကဘာတိစ္ဆာအဲ့ဒီလိုဆောင်းနေရမှာပဲ
้าดิลุจึงที่เดียวกันดีที่เดียวกันดีที่ทานาจะรู้ดีว่าเยอะๆจะมีเงี้ยที่เหนื่อยแต่เหนื่อยแล้วตามเงี้ยที่เหนื่อยแต่เหนื่อยไอ้ดีตะโบไอ้ดีตะโบคงมีโดยเยอะๆเหนื่อยดากะอดีตเยอะๆมีเนี่ยอุตสาหกรรมกันดูดูยะเดที่เยอะๆญัติอีเนี่ยเนี่ยนะအခုလိုကမ္မထာရှိတဲ့အခါဉာဏ်ရဲ့ဥစ္စာကဉာဏ်သေးလို့ဉာဏ်ရဲ့ရှိနေမြင်တာပကတိဉာဏ်ရှိနေကြည်တာကရိုးရိုးမြင်တာပဲနော်ကမ္မထာဉာဏ်ရဲ့ရှိတာကြတော့ဘာမျက်စိနဲ့ဟုတ်တယ်ရိုးရိုးမျက်စိဖွင့်ကြည့်လဲဆိုရင်ဒီဘက်မှာဉာဏ်ပုံတရာအမျိုးမျိုးပါပဲစိတ်နာတွေဖြူတာတွေနာမိတာတွေဝါတာတွေကြောင်းတာတွေကြားတာတွေစတာတွေမလာတာတွေပြူတာတွေရှည်တာတွေပိန်တာတွေဝါတာတွေအစင်းတန်တာအမျိုးမျိုးအစင်ကျဲတာပေါ့ဒီလိုတကိမိနာကအစင်ကျဲတယ်ဒီလိုတကိမျက်စိနဲ့ကြည့်တာကအစင်ကျဲတယ်ဉာဏ်နဲ့ကြည့်တဲ့အခါကျတော့အစင်တူတယ်ဉာဏ်နဲ့မြင်ရတာကဒါကလေးတွေဆိုရုပ်ဆိုရုပ်နာမ်ဆိုနာမ်ပေါ်လာပြီးတော့ကြောက်သွားတယ်ပေါ်လာပြီးတော့ကြောက်သွားတယ်ဒီတဘောလေးတွေကြည့်ရမို့လားအလားတူလေးတွေနောက်တက်ပေါ်လာတယ်ကြောက်သွားတယ်နောက်တက်အလားတူလေးတွေပေါ်လာတယ်နောက်ကြောက်သွားတယ်ဆိုတော့အစင်တူတွေပေါ့ဉာဏ်မြင်ကပါတော့အစင်တူတွေညလုံးဉာဏ်ကအစဉ်ကျဲပြီးတော့ဉာဏ်ဉာဏ်ကအစဉ်တူရုံနဲ့မကဘူးမတည်ငြိမ်ဘူးကြောင်းလက်ဖောက်ပြန်တာမဟုတ်လားအစဉ်တူတွေကြောင်းလဲတာအစဉ်တူတွေဒီလိုညလုံးနဲ့မြင်တာကတော့အစဉ်ကျဲတယ်မဟုတ်လားမတည်ငြိမ်နေကြတယ်မရုပ်တရားကြည့်မယ်ဆိုရင်ငြင်းနေတယ်မဟုတ်လားစဉ်ကျဲတည်ငြိမ်နေတာညလုံးဉာဏ်ကစဉ်ကျဲတည်ငြိမ်နေတာဒီကြည့်တုံးနေတိုင်းနဲ့တိတိဝါးနေနဲ့အကုန်လုံးပေါင်းစုံအစင်ပွဲတွေမဟုတ်လားအဲပြီးတော့ဒီငိမ့်နေတာကိုမြင်တာပေါ့စင်ပွဲဒီငိမ့်နေတာမြင်မျက်လုံးမြင်ကအစင်ပွဲဒီငိမ့်နေတာမြင်ဉာဏ်မြင်ကြတော့စင်တူကြောင်းလဲတာမြင်ဟဲ့လို့ဟုတ်တယ်အခုဥစ္စာကစင်တူကြောင်းလဲတာတွေမြင်အောင်ကြည့်ရမှာမဟုတ်လားဟုတ်တယ်ဉာဏ်နဲ့ဆိုတော့အဲ့လိုပဲပေါ့စင်တူပြောင်းလဲတာတွေကိုမြင်အောင်ကြည့်ရမှာအခုပေါ်လာအခုတန်းကြည့်အခုပေါ်လာတဲ့ဥစ္စာကိုကြည့်မဟုတ်လားပေါ်လာတဲ့ပေါ်သွားတဲ့ပေါ်လာတဲ့ကြောက်သွားတဲ့ဥစ္စာတထတထထိုးပေါ်ခိုက်ကြောက်ခိုက်၌ပတ္တတိမြင်အောင်ကြည့်ရဤဒီလိုပဲလားပိပုပ္ပန္နစယောဓမ္မယောအကျဉ်းပြောဖြစ်ပုဂ္ဂိုလ်ကြီးပိပုပ္ပန္နစဓမ္မယခုပေါ်လာတဲ့ပိပုပ္ပန္ဓမ္မကိုသာတင်တထတထထိုးပေါ်ခိုက်ကြောက်ခိုက်၌ပတ္တတိမြင်အောင်ကြည့်ရဤပြောရမို့လားဟောအတ္တိကရတ္တဒုက္ခအဲ့ဒီလိုဟုတ်တာပေါ့တရားအထုတ်တဲ့ပုဂ္ဂိုလ်တွေရဲ့အစအခြေခံလဲကြတယ်မဟုတ်လားဟုတ်တယ်အကျိုးစီးပွားနဲ့လဲဆက်ကျင်နေဆိုတာလဲမှန်တာပေါ့အတိတ်ကိုမပြန်နဲ့အနာဂတ်ကိုမမျောနဲ့ပစ္စုပန်တဲ့တဲ့ပစ္စုပန်တဲ့တဲ့ဆိုတာပစ္စုပန်တဲ့တဲ့ခန္ဓာတွေပေါ့ပစ္စုပန်ခန္ဓာတွေဒါခန္ဓာတွေသူရောက်ခဲ့ပြီတဲခဲ့ပြီပုံခဲ့ပြီဆိုတော့ဉာဏ်ခန္ဓာ၊ကြာခန္ဓာ၊နာမ်ခန္ဓာ၊သခန္ဓာ၊တိတိခန္ဓာ၊ကြံတိခန္ဓာဆိုတာဒီဟာပြီးခဲ့ပြီတဲ့ဥစ္စာတွေနောက်ကြောင်ပြန်ရှိနေလို့ရမလားသူတို့ကမြင်ခဲ့တယ်၊ဟိုတို့ကကြားခဲ့တယ်၊ဟိုတို့ကမှုခဲ့နံခဲ့တယ်၊ဟိုတို့ကသခဲ့တယ်၊ဟိုတို့ကတိတိခဲ့တယ်၊ဟိုတို့ကကြံတိခဲ့တယ်ဆိုတာအဲ့ဒီခန္ဓာတွေကပြည်ပြီး꿰ပြီးပြောက်ကုန်ခဲ့ပြီအဲ့ဒါဉာဏ်နဲ့ပြန်ကြည့်လို့မရဘူးနော်ဒါကြောင့်အတိတ်ကိုကြောင်းကြည့်တော့မကြည့်ပါနဲ့အတိတ်ကိုမပြန်နဲ့ပြတ်တာတခါမလာသေးတဲ့ဟိုကမြင်ခန္ဓာကြားခန္ဓာနာမ်ခန္ဓာသခန္ဓာပြည့်ချီခန္ဓာကြံပြေးခန္ဓာဆိုတဲ့အဲ့ဒီခန္ဓာတွေကလည်းလာမမလာသေးဘဲနဲ့ကြည့်လို့ဖြစ်ပါမလားမလာသေးတဲ့ခန္ဓာတွေကိုလည်းမကြည့်နဲ့လာလို့ပြတ်သွားပြီးသားခန္ဓာတွေကိုလည်းမကြည့်နဲ့ယခုပေါ်ယခုပြောက်ယခုပေါ်ယခုပြောက်သစ္စာခန္ဓာကိုသာကြည့်ရမှာပြီးတော့လည်းမြင်နေတာမြင်ရမှာလားမမြင်တဲ့နေတာမြင်ရမှာလားဒါပြလို့ဆိုတော့သူတို့ကကိုယ်အစကတည်းကမြင်မှမမြင်တဲ့နဲ့မမြင်တာကိုမြင်လာတော့ဆိုတော့အမှန်တိုင်းမြင်လာတာပေါ့အဲ့ဒါအမှန်တိုင်းမြင်လာအောင်ဆိုမမြင်တာမြင်ရမှာပေါ့မြင်ရင်ကြီးရနေတာကြည့်နေတာမြင်နေတော့မဟုတ်သေးဘူးဟုတ်ကဲ့နော်အဟံတေဒီမမိန်တာကိုမြင်ရမှာပေါ့ဒီအဲ့ဒါကဲတိတ္တပန္နံသာယောတံမန္တထာတတ္တဝိပတ္တိတတ္တတ္ထဒုပောကိုက်ကြောက်ခိုက်ပောကိုက်ကြောက်ခိုက်နဲ့အတ္တိဉာဏ်ဖြင့်မြင်အောင်ကြည့်ရ၏
ไปดูพระละนี่เห็นดิฮ่าเขาไล่ทางที่เพ่งดูไปดูเส้นนิยาที่สกาตะกมาตัวนิยาที่เตี้ยอาศัยจะเส้นติกะจ้องยาที่ยันเตี้ยมาละติกะจ้องยาเรียติขนาดรีบอกอนาคตเวลาที่จะอุตส่าห์รีบอกจู้ปีจงเหี่ยวจะจู้ยิงมาละအမှုရဲ့အဲ့ဒါတွေကတရားမှမဟုတ်ဘူးနဲ့အခုပေါ်ခိုက်ကြောက်ခိုက်အခုပေါ်ခိုက်ကြောက်ခိုက်ပေါ်ခိုက်ကြောက်ခိုက်ကလေးတွေကိုကြည့်ရမှာဒါနဲ့ကြည့်ဉာဏ်နဲ့ကြည့်ရမှာရိုးရိုးပတိမျိုးလုံးနဲ့ဖွင့်ကြည့်လို့ဝိပဿနာဟုတ်ပါမလားမဟုတ်ဘူးဝိပဿနာရှိစရာဉာဏ်ကြည့်ဟုတ်ကဲ့နော်ဒီမျိုးလုံးနဲ့ကြည့်တာကသမထကြည့်မျိုးလုံးနဲ့ကြည့်တာကသမထကြည့်သမထဆိုတော့စိုက်ပြီးတော့လာမြေကတိုင်းဖြစ်တယ်မြေရတာသမထကြတော့ဝိပဿနာကြတော့မပြင်းလဲတာကိုမြင်အောင်ကြည့်ဘယ်လိုဉာဏ်ကြံဆန့်ကျင်တဲ့ဟုတ်တယ်မဟုတ်လားအဲ့ဒါဒီလူလေးလက်ခွဲအောင်မှာပါခုဘုန်းကြီးတို့တကယ်ကဝိပဿနာကြည့်ကြည့်နေကြတာဒီအဲ့ဒါဆိုဝိပဿနာဆိုတော့မြန်လုံးနဲ့လားဉာဏ်နဲ့လားဉာဏ်နဲ့ဟိုလိုသိတဲ့သက်သက်ဖြစ်အောင်ဆိုတော့မျက်လုံးလေးမျက်ပါထားထားကြတာဒီဒါပါသတိနဲ့ဒါတွေသိလိုက်ပေါင်းလိုက်တော့ခန္ဓာလေးတွေပေါ်တယ်မျက်လုံးကိုမှိတ်ထားတာမို့လို့မြင်ခန္ဓာမပေါ်ဘူးပဲထားတော့ဉာဏ်ကရှိနေတယ်ဆိုတော့အတန်လေးတွေနဲ့ကြားတာနဲ့ကြားကြည့်တော့ရခန္ဓာပေါ်တာပေါ့တော့နဲ့ဟိုဘက်ကဝင်ပြီးရင်မဲ့ဒါအဲ့ဒီအမှန်လေးနဲ့နားနဲ့ဆိုကြောက်ကြိတ်တော့ခန္ဓာပေါ်တာပဲဟုတ်တယ်လားဉာဏ်မျိုးလုံးကမှိတ်ထားတာဆိုတော့မသိတာဘူးမြေကြီးရဲ့နားရဲ့နှာခေါင်းနဲ့အနတ်နဲ့ဆုံးဝိတ္တဉာဏ်ကြိတ်တော့ဒါလေးတွေလည်းဖြစ်နေတာပေါ့ဉာဏ်လေးတွေဒီမှာတရားထိုင်နေလို့မယ်ကိုကြီးကဆက်တဲ့အနတ်လေးကပြန်ပြီးလေးလာတဲ့ဆိုလို့ရှိရင်နှာခေါင်းနဲ့အနတ်နဲ့ဆုံးတာပေါ့ဝိတ္တဉာဏ်လေးမပေါ်လားဘယ်မှာကြိုက်ရင်တော့ညှော်တယ်လို့ပြောတာကြိုက်ရင်တော့မှုရဒီလိုသာတဲ့ခန္ဓာပေါ်တာမဟုတ်ဘူးခန္ဓာပေါ်တာပဲအဲ့ဒီပေါ်တဲ့ခန္ဓာကလေးပေါ်မှန်းလဲပြီးတယ်ပြီးတော့ကြောက်မှန်းလဲပြီးတယ်ပေါ်ပြီးတော့ကြောက်တယ်အဲ့ဒါကလေးကိုဘာနဲ့ပြီးရဉာဏ်နဲ့ပြီးရမှာမျက်စိနာနှာခေါင်းကြားလဲဒီတိုင်းမဲမဟုတ်လားနင်းပွဲမှာထိုင်ပြီးစာရင်တောက်ရင်နာမဲ့ကိုခန္ဓာလေးပေါ်နေတာဟုတ်တယ်ဘူးလားရှားမဲ့အရသာမဲ့စုံသာစိတ်ပေါ်စအဲ့ဒါခန္ဓာပေါ်တာပဲ။အာခန္ဓာတွေပေါ်နေလိုက်ကြတာမပြီးနိုင်ဘူး။ဟုတ်လား။ခန္ဓာမျိုးတစ်ခန္ဓာအဲ့ဒီပေါ်ပြီးတော့ကြောက်တယ်ပေါ်ပြီးတော့ကြောက်တယ်ဆိုတဲ့ဥစ္စာကလေးတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပါ။ဒါလို့ဆိုဝိပဿနာမဟုတ်လား။တာရင်တောက်ရင်လည်းပါတယ်တော့ဝိပဿနာ။ကျားတော်ကြီးကပြောတယ်မဟုတ်လား။တာရင်တောက်ရင်လည်းအခုလိုဉာဏ်နဲ့နောက်ကလိုက်နေရင်ဝိပဿနာဖြစ်တာပဲ။ဟုတ်တယ်အဲ့ဒီလိုဖြစ်တယ်ဘုန်းကြီးတို့ကြာတော်ကြီးကအပြည့်အဝတင်တာ။စာရင်တောက်ရင်ကိုနိဗ္ဗာန်ရောက်နိုင်တယ်လို့ပြောပါလား။စာစာတောက်တောက်နိဗ္ဗာန်ရောက်တာ။ဟုတ်ပြီလား။ဟုတ်တယ်အဲ့ဒါလေဒီမှာအကျဉ်းအထံကျူလာကြလားအံကျိတ်ပြီးတော့လောက်အောင်မှာမဟုတ်ဘူး။ဒီပြင်းပြင်းမှန်မှန်နဲ့ဆိုရင်တက်တောင်တက်တာနဲ့ကိုယ်ပဲတရားရနိုင်တာမဟုတ်လား။ဒီပြင်းနာနဲ့ဆက်ရှားပြီးတော့ကိုယ်ခန္ဓာကိုယ်နဲ့တိတိပြာနဲ့ဆိုတော့ကိုယ်ကအောက်ထိုင်ထားတဲ့ဆိုတော့ခန္ဓာကိုယ်ဝိမ့်နဲ့ဖိထားတာမဟုတ်လားအောက်ကကြံပြင်းနဲ့တခါတလေအောက်ကဖျားနဲ့တခါတလေအပေါ်ကဂုံးကကလေးပြင်ထားတော့ဂုံးကကလေးနဲ့ဖိရမဟုတ်လားဒီလိုဆိုရင်ပြည့်ထိစိတ်ပေါ်လာခန္ဓာပေါ်တာပေါ့အဲ့ဒါလည်းဝိပဿနာရှိလို့မရဘူးလားရတယ်ရတယ်အဲ့ဒီဥစ္စာကလေးတွေပေါ်ပြီးတော့ပြောက်တာပေါ်ပြီးတော့ပြောက်တာကိုကြည့်နိုင်ရင်နောက်ကညာနဲ့ကြည့်လို့ကြည့်ရင်ဝိပဿနာမဟုတ်လားဒါပဲဒီနာနှကောင်းရှာကိုစိတ်စိတ်ချရမနှောမဟုတ်လားမနှောနဲ့တွေ့တော့ဇာနဲ့ဆုံးတွေ့တော့စိတ်ပေါ်ဒီလိုမဟုတ်လားအဲ့ဒီတွေ့တော့ဉာဏ်စိတ်ပေါ်တာလေခန္ဓာပေါ်တာပေါ့အဲ့ဒီခန္ဓာတွေပေါ်ဒုက္ခပေးတာကိုဘုန်းကြီးတို့တွေ့တရားအထုတ်တယ်ဆိုအဲ့ဒီခန္ဓာတွေပေါ်တာမဟုတ်လားဟာပြီးပြီးတော့တွေ့ပြီးတော့အဲ့ဒီတွေ့တော့ဇာပေါ်တာကိုတောက်ကနေကြည့်တွေ့တော့ဇာပေါ်တာကိုနောက်ကနေကြည့်ထပ်နဲ့ထပ်နဲ့ကြည့်ပေါ်လာတာလည်းသိအောင်ကြောက်တာလည်းသိအောင်အဲ့လိုလောရမှာမဟုတ်လားနောက်ကညံမပါနဲ့ဘယ်နဲ့အဲ့ဒီပြည့်တော်စရာတွေသွားတဲ့အတိုင်းနောက်ကလိုက်ပြီးတော့ညောပြီးတော့နေလို့ရှင်အာအဝေးကြီးကိုရောက်လို့နေလို့ဖြစ်တာအဝေးကြီးမရောက်စေနဲ့နာဣတောဒူရေ
ဘဝိတပံအဝိကိုမသွားစီနဲ့ဘဝကံကိန်းကြရတဲ့ဒီအဝိကိုလျှောက်သွားလို့ကတော့ဟိုးသုံးတဲ့တပုံရှိတဲ့အဲ့အချက်ဆုံးကဘုံဘဝဆိုတဲ့ဘုံကိုရောက်သွားပါစေအလကားပဲပြောတာနော်ငါဣတောတူရေဘဝိတပံဘဝကံကိန်းကြရတဲ့ဒါပြောတာပေါ့နော်အပညာအတိစိတ်သက်တဲ့အဝိမရောက်ရင်လည်းအဝိရောက်သွားလို့အကျိုးမရှိဘူးတဲ့အချက်ဆုံးဘုံဘဝဒီအောင်ရောက်အောင်ပဲကြာပလာအလကားပဲတိစ္ဆုတ်ပန္နာဟိဝောပါရိတိစ္ဆုတ်ပန္စာလတိစ္ဆုတ်ပန်အခိုက်အတန့်မှာဖြစ်တဲ့ခန္ဓာကိုယ်ပေါ်မှာပါတယ်တိစ္ဆုတ်ပန္နာဟိဝောကာရိတတိကာယဟိဝိညတာသို့တန်တာမှာဖြစ်တဲ့တိစ္ဆုတ်ပန်အခိုက်တန့်မှာဖြစ်ကြတဲ့ဣဒ္ဓမနန္ဒမတိရဲ့ဖြစ်ဖြစ်ပေါ်ကိုသာမြင်နဲ့ရအောင်ယူကြရမယ်ဒီလိုဆိုတာနော်တကယ်အဝေးဆောင်သွားနေနဲ့တရားကြဖို့ကြာဝေးမှာမဟုတ်ဘူးတိစ္ဆုတ်ပံပေါ်ကိုက်ရောက်ခိုက်ပေါ်ကိုက်ရောက်ခိုက်အခိုက်အတန့်ကလေးမှာဖြစ်ပေါ်တဲ့ခန္ဓာပေါ်သာလျှင်ဉာဏ်နဲ့ကြည့်ရယူရမှာဟုတ်ပြီလားတခင်နီးရပေါ့ဘုံကြီးတို့တရားဓမ္မတွေနီးရပေါ့ဟောဖို့အရှင်သမိတ်ကြီးကိုတော့ကြောက်တာနဲ့တော့ဒီဆရာကိုတော့မျက်ကြီးကခေါ်တယ်မဟုတ်လားမျက်ကြီးကလည်းခဆန်းလန်းကလိုက်လာပြီးတော့နားနေတာတည်းတည်းအဲ့ဒီတုန်းကလေသတိမှာဘုရားကျောင်းမြတ်ကြီးပြောတဲ့အတိုင်းဘုန်းကြီးတို့တတိလဲနာရပြီးတရားတော်များတွေလည်းသိရပြီးဘုရားသမားတွေရဲ့အထုပ်ပုံအထုပ်ကြီးမဟုတ်လားအတိတ်ကိုပြန်ရမလားအနာဂတ်ကိုမြင်ရမလားမမြင်နဲ့သိစိတ်ပန်းကြဲ့တဲ့ဒါကြည့်တာကြည့်ရမယ်ခန္ဓာကိုသိလားခန္ဓာစိတ်တွေပြောတာပေါ့မြန်ခန္ဓာကြာခန္ဓာမြန်ခန္ဓာစာခန္ဓာသိသိခန္ဓာကြံသိခန္ဓာဟုတ်ကဲ့နော်အဲဒီလိုသိစိတ်ခံတဲ့တဲ့ကမရောက်လို့ရတဲ့ဒုက္ခဉာဏ်နဲ့ဘုရားမရောက်နိုင်ဘူးသူကြီးတို့တန်တာဓာတိဆိုတဲ့လူကြီးကြီးဒီကဲလူကြီးအရမန်းကြီးလည်းသာကြကြီးဒီအဆန္ဒကိုအားလို့တောင်းတကြကြကြီးရေရေတုန်းကတော့လူတွေကြီးပေါ့နောက်တော့မိဆန်းမိတဲ့ရှင်ပြေနန်းတော်ကသူ့မတတ်ပါဘူးသူ့ကိုတောင်းရင်ပြီးပါတယ်ဒါလဲဆိုတော့ဒီမိန့်ကြတဲ့ကြီးတွေကိုတတ်ပြရမယ်ဒါနဲ့အဲ့ဒီတောင်းရင်ဆန်းပြီးတော့နေတာဘယ်လိုဒီလိုနဲ့အသက်ပြည့်လို့ကြီးလာတော့95နှစ်တောင်ကြာပြီဆက်တတ်ပြရတဲ့အလုပ်ကြီးနောက်တော့အူဒီအူလာတော့လည်းတစ်ချက်ဖြစ်နေမပြေတော့ဘူးစက်ပေါင်းများစွာခုံမှပြေလာတဲ့မြင်ဒီအလုံးနဲ့မပြေတော့ဘူးအငင်းသာယူတော့ပြီးတယ်လေအငင်းသာပြီးတော့ရက်ရက်ဆွဲရောက်လာတာတော့ဒီအင်းကလေးတစ်လုံးနဲ့နေတယ်ဒါကြောင့်လည်းလူတွေပတ်လာတယ်ဒီမိန့်ကြတဲ့လူတွေပတ်လာတယ်တမီးကမြေမတန်းဖြစ်ပါလေရဲ့လားဟင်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 းနဲ့ညင်းနေတာဉာဏ်သာရိတ်ကတော့ပြောပြီးရလဲခင်းနေကြတယ်ဒီကံကြလို့ဒီတန်ကြီးလိုက်တဲ့ဒီပုဂ္ဂိုလ်ကြီးဖြစ်နေတာလေ။အဲဒုက္ခတော့ညာတော့ညာပြန်ပြေအင်းရတယ်ဆိုပြီးတော့အိမ်ပေါ်ပြေပြားဆောတာ။ဒီစိတ္တရိပ္ပတ္တိကကနာတတ်တယ်။အဲတော့ဒီပုဂ္ဂိုလ်ကြီးကတရားတဲ့စိတ်ရောက်ပုံမပေါ်ဘူးဆိုကြည့်ကြည့်ကြည့်။အင်းဒီစိတ်ကြည့်ကြည့်ကြည့်ဟောမောဒီမောနဲ့တရားကြီးတရားတဲ့စိတ်ရောက်ကြည့်ခြင်းနဲ့ပုဂ္ဂိုလ်ကရောက်ကြည့်။ဘာဖြစ်လို့လဲ။ဘုန်းကြီးရဲ့တရားကမဆိုင်ဘူးလား။ဟုတ်ပါပြီ။အဲ့ဒါလည်းသိချင်လို့ပါတယ်။တရားတော်ပြတ်ပါတယ်။ဟိုဉာဏ်ကြားတဲ့အပြီးပါနဲ့တတိတော်လုံလာတဲ့လုံငန်းတွေကအင်တန်ကျန်းနေနေလား။ငါးကြောင်ငါးနှစ်ပါ။ဒါလည်းလုပ်ပါတယ်။ဒီလိုပတ်နေကြရတာ။အဲဒါကြောင့်လဲစိတ်ဆိုးကြည့်တော့ဒီကအင်းကြီးကအင်းနဲ့တရားကြီးဥစ္စာကိုစိတ်ကလေးပတ်တယ်ဆိုတာတရားကြီးပတ်ခြင်းလို့ကြားရတာလား။သိခြင်းသိရတာသိလို့လား။ဒါတော့အကျိုးရတာသိလို့ဆိုတော့ဒီမဒီမဒီမဘာမှလည်းသိကြတာမဟုတ်ဘူးသိတာမဟုတ်ဘူးဘယ်လိုကြည့်ရင်ဒါကဒီဥစ္စာတစ်ခုရှိသေးလားလို့မေးရင်းနဲ့ဒီချက်ပရိယောမေးတယ်အပြည့်မရှိဘူးလို့ဆက်ဆက်တာဟုတ်လားဘယ်မှာဒီရှင်ငရေရှင်ပြတာကမေးတယ်ဒီလိုဆိုဆိုင်းနေလို့ရတဲ့ဥစ္စာကအပြည့်ရှိသေးလားလို့ဒီလိုမေးလိုက်တယ်ဒီအပြည့်ရှိသေးပြီဆိုတာကအားရအရာလဲရတာသတိလက်ထားမှာရှိလို့ဒီလိုသင်ပါတော့လေအဲ့လိုဆိုရင်ဒီဒီဒီနဲ့ဒီလိုလေးကိုသင်ပြတော့လေဝင်နေဖြစ်တာဒီလိုတော့သင်ပါလို့ဖြစ်တာဒီကအဲ့ဒါနဲ့ဖြစ်ချက်ဆရာတော်ဘုရားတော်ဆောင်းပြီးတော့ဒီလိုဟောတာဒီလ
ဒီမှာတော့ဒီလိုဆိုတော့အလုပ်ကျင်းနေကျင်းပြီးတော့အစိတ်ကျင်းနေတာလေ။တရားတော့ရောက်တယ်။ဒီတိုင်းမှာဒီလိုချက်အမှန်ကမဟုတ်ဘူး။ဒီကနေ့မှာဒီကြီးတာနေလို့ရအောင်။အမှန်ကဒီလိုတစ်ချက်တစ်ချက်ဆင်းဆက်တော့အဲ့ဒါကိုကြည့်လို့စိတ်ကြီးကြီးကျင်းနေတာကတော့ပြည့်ရမယ်ပြောရတာသိပြီးလိုက်ပါလို့။ဒီလိုချက်ပေါ်ဒီလိုချက်ဒီနေ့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 မင်းတို့မြို့ပြီးတော့အဲ့ဒါနဲ့ဆက်စိတ်ထားတာပြည့်နေပြီးမှကြာပြီးမင်းတို့ဆက်ကြတယ်။ဒီကနေ့ကျေးဇူးတင်လို့ဆုလို့ဆက်ကြည့်ကြည့်လို့အနာဂတ်ကိုကြည့်ဆင်းလို့ပြည့်စုံတဲ့ရောပါမယ်။ဆက်ကြည့်ရုပ်ချင်းပြီးတော့လက်ကမ်းပြည့်စုံတဲ့အချက်အလက်တွေကဒီလိုကြည့်ကြည့်မှအားဖြင့်အဖြစ်လာလို့ရတယ်။ဒီအချက်ဒီလိုတောင်းတဲ့ခံစားမှုအပြည့်အစုံတွေနဲ့အဲ့ဒီပြာဒနာကိုဒုတိယကတော့ဒီလိုပြာဒနာကိုပြန်ဆင်းနေတဲ့ရပ်လာပြီးဒီကလေးကတော့စိတ်ကြည်လို့ဉာဏ်နာနဲ့အနာဂတ်ကိုလည်းမဆွေးတာနဲ့ဒီမှာဒါရီလဲပြည့်နေတာနဲ့မပြည့်မှတ်တာပြောတာဘယ်လိုလဲဒီမှာစိတ်ကြည်တယ်နည်းနည်းနဲ့စိတ်ကြည်ပြာဒနာလေးရရလို့အမြဲတမ်းလေးနေအောင်ပါပြာဒနာဆိုတာစိတ်ကြည်ပြန်လို့ဖြစ်တယ်အနာဂတ်ကိုကြိုးစားလို့တရားမယ်။အခုဒီအခြေအနေကတော့လေဆိုတော့ဒီပြည်ဆိုင်တဲ့ဝင်နေတဲ့ဒီထဲကလောက်ဆက်ကြည့်တာပါ။ဒီစစ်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 ဆိုင်။ဟမ်။ဒီပြည်ဆိုင်ကဒီလက်ဆက်ရာဒီလိုဆိုတော့အနာဂတ်ရဲ့ဆိုင်စစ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 ်ဒီမှာလေယခုပြည်ဆိုင်ကနေကနေဒီကပြည်အလုံးလုံးတာပြည်အာရုံတွေတာဒီမျိုးကဒီကိစ္စကလည်းဘာလို့လဲဆိုတော့ဒီအချိန်ကျတော့ဒီကောင်ကလည်းကြောက်ကြောက်ဆန်းကြောက်ကြောက်ပြရတယ်မဖြစ်ရဖြစ်လို့ဒီအစ်စ်ကိုမပြောင်းလို့အမေကပြောအစ်စ်ကိုခံတော့ဒီကအရေးကြီးတယ်နော်ဒီကောင်ကလည်းအရေးကြီးတယ်ဒီကတော့ပြောတာပါဘာလို့လဲဆိုတော့ဒီကောင်ကလည်းအရေးကြီးတယ်ဒီလိုတူနေအစားရည်လိုကောင်းနောက်ကယူရအဆုံးမှာမိရကလည်းဒီလိုတူနေတယ်အစီအလေးကလူလူကြတယ်မရှိသေးဘူးတန်းရတာဒီတိုင်းရောက်တော့ဒီလိုတန်းရတာဒီတိုင်းဒါလို့မိရရင်းနဲ့ကယူရသေးတယ်ရင်းနဲ့စမ်းလို့လည်းစမ်းလို့ဒီလိုလူတက်တာဟာရောင်းရင်းတော့ကျောင်းနဲ့တန်းရတာဆုံးပြီးတော့ပြန်ပြောလို့တင်းတယ်တင်းရကလေးအရေးကလည်းဆက်ဆံရတယ်မနက်ကတော့ဒီကိစ္စကိုကျွန်တော်ကတော့ဒီကိစ္စကိုသိချင်တဲ့အတွက်အတွက်အမေတင်းတဲ့ပုံလေးကိုပြောရတယ်ဘယ်လိုလဲပုံလေးရရပ်ရတာလဲ။ဘာသာပြန်ရတော့အဖြစ်ပြန်ရတော့အဖြစ်ပြန်ရတော့ဒီကိစ္စကိုပြောတော့ဒီကိစ္စကိုအဖြစ်လေးကိုပြောအဖြစ်ကြီးကိုပြောပြောတယ်ဘယ်မှာလဲသိဘူးလားသိနေလို့ပါလေ။ကိုယ်ကြည့်တာကယဟန်တကားနဲ့ပြည့်စုံမှန်မှန်တည်းသာသာပတ်ပြီးရအဝိတော်ကြီးကိုကြောက်တယ်။ဆရာမဆိုးကြည့်ကြည့်နေယဟန်တကားနဲ့ပြည့်နေတယ်လို့ကြည့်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 နေယဟန်တကားနဲ့ပြည့်နေတယ်လို့ကြည့်ကြည့်ကြည့်နေတယ်။အော်ရောက်အော်ရောက်အော်ရောက်သွားဒီမှာကတော့ဆရာမတကားနဲ့ပြည့်ကြည့်ကြည့်ကြည့်နေရောက်တာလေလေးချာလေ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 မဆရာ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 နဲ့ဒါတော့သုံးစုအောက်ထဲမြုပ်သွားတဲ့ဒီကိုယ်တော်လက်ပါကြကျွမ်းနမှုတော့တာပေါ့။အဲ့ဒီစိတ်နဲ့နောင်တစေတဲ့စိတ်ဟာအတိတ်ကသွားဖို့ဒီစိတ်ကဥစ္စာပြန်ပြေးနေတာဒီစိတ်ကဥစ္စာကိုပြန်ပြီးတော့ပြေးနေတဲ့အဲ့ဒီပြေးတဲ့နောင်တနဲ့အဲ့ဒီယူတဲ့ပြန်တော်မူတဲ့အဲ့ဒီနေရာမှာပဲငကားကြီးတဲ့ပြရလားနေတဲ့အကောင်ကြီးမဟုတ်ဘူးငကားကြီးပြေးပြီးတော့ဣရတပတ္တာဣရတဆိုတာကဘိန်ပတ္တာဆိုတာကအယသိဉ္ဇသူ့နာမည်ကသူ့သိဉ္ဇပေါ့လေနဂါးကြီးနာမည်ကသိဉ္ဇသာလို့ရတော့ဣရတပတ္တာနဂါးကြီးဖြစ်တာတိရိစ္ဆာန်မဟုတ်လား
เสร็จเนี่ยนาไล่ตาผู้ก็กลัวตรงไหนอยู่ห้าทีละดูซึ่งมีเยอะๆเนี่ยมีเยอะละตาเรียนได้ดีมาหนาวจ้าที่เด็กอุจจาระลาล้อมพงที่เด็กเรียนล้อมมือที่เด็กที่ดูเลยจ้าตัวเราค่ะเขาดีที่เด็กเรียนต้องทาแต่ทีละเวลาที่เน่าส่งนี่เดียวเนาะข้าวนาวดาระยังที่ดันเจริญลาได้ดีเด็กยืดเลยจ้าผู้พาเสกว่าเนี่ยแหละก็มีหมู่ปูเอดลูเนี่ยที่เมตตาบัวตระตาสิงจางาสิงจาบ่มีเจมาผู้ตาสิงจางาสิงจาบัวมีเจมาผู้จิตหลุดขึ้นมาแล้วจิตผู้เอดลูเนี่ยจิตได้มีแล้วที่จะได้ไม่ติดอู่เนาะตริษันมุล่ะคือสิ่งนูงอ่ะยังเป็นในลูกคู่ตริษันคือจิตได้มีแล้วไม่ติดอู่มีแล้วปฏิญญาฮ้อไหนบ่ามันเลยส่องตาราไม่ติดอู่เอ็ดดูนะโอ้ขัตตบะพยาศาสนาการมีเด็กที่คนดูโคตรมาพยาศาสนาที่ช้ากาลจะขี่ลงให้ดีนะท่านีบวชเนี่ยมีหลักเดียร์นะท่านบวชจะจิตเนี่ยท่านเนี่ยมันจบผู้ดูเนาะที่จะมีจานเนี่ยเป็นยาสีจานเนี่ยเป็นยาสีจะอู้อู้จืดหรือจะมีโวข้อลูกเนี่ยน้องอาลีดีดูบัวยาเจนบายเนี่ยจะมีอะไรไม่ดีดีที่จะมีจานเนี่ยนาวไปมาติมาจะมีเลือดเยาว์แล้วความเยาว์ลาลาคือว่าติจะมีเลือดเยาว์เยาว์เยาว์ยาวจะติกบมาเจนลาดีมีใจลาดีมีใจจะเชื่อสุขใจจะเชื่อเลือดมีคนจะเชื่อเลือดเต็งดูอดีตดีราชาเต็งดูราชาเรื่อยไปตลอดคือดูได้อดีตเลยอะไรเราการจูมาเบียกูสุยาเรจูมาเมื่อสิบสิบบาทเลยจึงจะอดีตเลยป่าได้เป็นสิ่งลีกสู้สู้ที่ดอกก้านาคาจีเอเลเป็นคู่กับก้านาคาตะพิมีท้องปีถ่ายไอ้ตะพิมีออกมาแจกก้าเลยไอ้มีคนที่สิ่งลีอะเด็กเด็กกูพิจูนันลีจีนที่ตะพิมีเล่นเนี่ยดีจังเลยนาคาจีเจนตัวเล่นเล็กเพื่อนเนี่ยที่ดีงามท่าละกาลาดาที่ตะยงยงเนี่ยลาดีเนี่ยไอ้ที่จ้าจ้าที่ดอกสีดีจ้าละแต่ยาวมาไม่เจอที่จังจังลาดีจ้าละเอ็ดลูนั้นนัดกาลาดีนี่เลยดีลูนัดกาลาดีนี่เลยดีลูเฮกาลาดาบีมาคุชีมาเดอร์ที่นักมาลีเลมียาจับผู้พ่อเอ็ดลูเนี่ยพยาตาตนาต้องยาวลาบุพยากรณ์เนี่ยจีอะไรชุบผู้ดีโยมลาเด้อเอ็ดานเนี่ยขัดลานนั่งกุกูบินีคนนับเป็นยี่เก้าเนี่ยกุกูเป็นด้านยี่คนนับเป็นเอามาท้ายพี่โดนนี่ละโยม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 เนี่ยกาลาดาบีว่าจ่าเลยเฮ้เป็นเอรูเนี่ยตุเบิดว่าจังมาเลยคนนักมาเลือกชีวิตอะมาเลือกว่าจังมาเลยคนที่ผู้ได้โอกาสมีได้มีคนเลือกที่จะตุชีเนี่ยจะชีดูมันด้วยลูกชีนนักมาเลือกยามาพอไม่ต้องชีจะลูกละชีตาบอกเสียไม่ได้ชีมาแล้วชีดูชีดูจำชีมาพอเฮ้ฮู้มเลยจะจำมาลาพองานดึงดึงเลยเสียละลูกไม่ต้องชีมาเช่นที่อาจารย์ดีเนี่ยที่จะตุชีมาพอเสียอีดีดีๆตัวเมื่อกว่าเสียพระกุรุญาจีอาจินดีเรอุตรานิเวศราโอติสกะตระญาณกาลาดาติโสติติเตติติยามะชีมะเตวุเอรานอกไปมายောက်ตัวเดอุตรานิเวศราจนชีมะจะจนอั่วแลไปบ่อองค์ยะยาบาบูกว่า